ားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့အတီးချမ်းနဲ့အရေးကြီးဆိုတဲ့စကားလေးပဲဖြစ်ပါတယ်ဇာတ်လမ်းစာကြောခမင်းတို့စောစောစီစီသိပေမော့တကုံတတ်မှုန်နေတာပလွေဒါတော့ပလွေကသေးနေလို့ကြည်ရင်ဒီထက်မှုန်တယ်အလိုနဲ့အားရအောင်မို့ကျင်းအောင်မှုပြီးပကြီးမေးလာတာမြင်တော့မှုတ်တာရက်ပြီးငနေမလာဆောင်နေတာငနေမကလည်းချက်ကြီးချန်းကေနဲ့ငနေကိုတွေးတော့ပျော်ပြီးထိုးချလာတာဟိုမှာလုံးခံကြပဲနောက်ကခြုံပုတ်ပြောတာပါဟိုမှာခြုံပုတ်ဝင်အောင်လိုက်လို့ကတော့အမပကြီးမေးကကြောခမင်းကိုသနာတော့မုတ်ဘိုးတွေအားနေတာဟိုငနေကမယူဘူးဆိုတာတောင်အတင်းအမီထွက်ချသွားရောအဲ့ဒါနဲ့ငနေလေအက်ဘဆန်နဲ့သူ့အဖေအတွက်ခောက်ဆွဲကြောပါညာဝဲချလာပြီညာကြတော့နေနှိပ်ပြီးပြီးတော့အဖေအတွက်ကလည်းဆေးရကုံတော့မယ်ဆိုတော့ဝယ်ဖို့ပတ်စံမရှိတာနဲ့စိတ်ညစ်နေတာညစ်လေအလုတ်ကမလုတ်လို့မရတာနဲ့နှွားချောင်းဖို့ပကြီးမေတို့အိမ်ထွက်လာတာတကြီးကနောက်ကျနေလို့တောင်စူနေသေးတယ်ပကြီးမေကတော့ထုံးစံတိုင်းလိုက်အမ်းပြေရောဟိုမှချောက်ခမင်းနှွားချောင်းတော့လုံးလုံးတို့တို့ကချီသေးတယ်ညနေကျတော့သူအားလည်းတဖန်လုံးလုံးတို့တို့အတွက်စပယ်ပန်းတွေတီလာပြီးလာပြီးတာစော်လေးကဖမ်းပြီးသဘောရစ်ချနေတာဟိုမှဒီပန်းလောက်တောင်အဲ့လောက်သဘောချနေဟိုကြီးကြီးချေချေပန်းဆိုဘယ်လောက်သဘောချမလဲမသိဘူးကြာပန်းပြောတာပါအလုံးနဲ့ပန်းကိစ္စပြီးသွားပြီးအင်ရောက်တော့ဂူရွှေတဲ့ကိစ္စရောက်သွားပြန်ရောအေဂူကတော်ထဲမှာတွေးချင်တွေ့တယ်မတွေးချင်ရင်ဘယ်လောက်ရှာရှာမတွေ့တော့ဂူမတရားရွှေလို့ဒုက္ခရောက်တဲ့လူတွေလည်းမနှဲဘူးဆိုပြီးဂူရွှေလို့ဒုက္ခရောက်တဲ့အကြောင်းအားရပါရပြောနေကြတာဟိုမှဂူတော်တော်ရွှေရွှေအဲ့လောက်ရွှေနေလေလူတွေကတော့စိတ်ဝင်စားတယ်ဘာလို့ဆိုအဲ့ထဲမှာယန္တရာရှိလို့အလုံးနဲ့ဂူရွှေတဲ့ကိစ္စပြီးသွားပြီးနွားချောင်းနဲ့ဘတ်ရောက်သွားရောအဲ့ဒါနွားမချောင်းမဲစကားထိုင်ပြောနေတော့နွားတကောင်ကဘဲရောက်သွားမှမသိဘူးလိုက်ရှာတော့လေတတော်လုံးသာအနှံ့သွားတယ်နွားကမတွေ့ဘူးဒါပေမဲ့နွားသာမတွေ့တာမတရားရွှေ့တယ်ဆိုရင်ဂူကြီးတွေ့တော့ထူးဆန်းတယ်ဆိုပြီးငနေလဲဝင်ဆက်ဆူတာဘာမှလည်းမရှိဘူးမိသွေးကနဲ့ချစ်ထားတဲ့ကိုကိုအပေါင်းတဲလို့ပဲတွေ့တာနဲ့မောလို့ဆိုပြီးခဏနားမယ်လို့တာအနာကအပင်ကအရင်မှွေးနေရတယ်ဘိုက်ကစားလာရောအဲ့ဒါနဲ့ခူပြီးစားတာကောင်းလို့ဆိုပြီးတွေ့ရပြီးတူကကစ်ထုတ်ပေးလိုက်တာဝိုးမရွက်ကစူတော့လို့တောက်တဲ့ချင်မောင်ရွက်ထက်တောင်ကောင်းနေတော့ငနေလေလေးပေါ်ပြန်သွားရောအဲ့ဒါသူ့အဖေတို့ကလည်းမသိဘူးငနေပြန်မလာတော့စိတ်ပူပြီးလိုက်ရှာတာဘလောက်ရှာရှာမတွေ့တာနဲ့သေပြီးရမှတ်တာငနေကအကြီးကြီးတွေရှိတဲ့ပကံခေတောင်ရောက်နေပြီအရွက်ကောင်းချက်ကအမအကြီးကြီးတွေကလည်းထုံးစံတိုင်းရေငုတ်မီးလုံးတုံးချောဇဲခုံနဲ့ဟိုမှာသူတို့ကိုသူတို့ကလေးတွေများမှတ်နေလားမသိဘူးအဲ့ဒါလို့တော့သားကလေးလုံးစားခြင်းတော့ငချောက်ဖို့မှာငချောက်ဖို့တောင်ဦးဖြားဖြားရင်မနာသေးတဲ့ငချောက်ဖို့ကိုအံပေါင်းစင်းလို့တာအမဘသူကဒုက္ခရောက်လဲဆိုအရွက်စားပြီးရောက်လာတဲ့ကြောခမင်းဟိုမှာဟိုဒီပါတီနဲ့ပကံခေတော်ရောက်လာပါတယ်ဂေးစော်ဖို့ကိုသူ့စော်ဦးဖြားဖြားအကြီးကြီးတွေစီအံပေါင်းစင်းလို့ဖို့စသရမယ်ဆိုတော့ငနေအချောက်ကညင်တာစားခြင်းစားခြင်းဆိုအဆစ်ဖြစ်တဲ့ဆိုလဲမရဘူးကြောခမကသူတို့တုံးကလည်းဒါမျိုးပဲဆိုပြီးဇွတ်တွေဆိုတော့ကြောခမင်းငိုပြီးစော်ကလည်းတာမရနဲ့တိုင်တွေပတ်တာနောက်ဆုံးသူဘလောက်တာတာအစင်လာဆိုတာကြီးနဲ့ယုံကြည်မှုကြောင့်စော်လေးအကြီးကြီးတွေစီရောက်သွားပြီးဟိုမှာစော်လေးကလည်းလုံးလုံးတုံးတုံးနဲ့ချက်ဆိုင်ကြီးလေးဆိုတော့ဆရာကြီးဖြစ်တဲ့ဦးမိုင်းဆိုတာသူအရင်ဆုံးဆိုပြီးအသုံးတီးထုတ်ပလဲတာဝက်တော်မကနိုင်ဘူးသူပြီးတော့ဦးလိမ်မာသူစော်လေးကလည်းနှစ်ယောက်မြောက်တော့အေးစေးဦးလိမ်မာသူလည်းအသုံးတီးထုတ်ပြီးနောက်တစ်ယောက်သုံးယောက်မြောက်လည်းစော်လေးကချွေးတော်ပြန်မှုဟိုမှာကြောက်ခမင်းစော်စကေးချမ်းချမ်းအမသုံးယောက်မြောက်လည်းအသုံးတီးထုတ်ပြီးနောက်ဆုံးတချို့လည်းတချို့လည်းသူ့အလက်ရောက်တော့အသုံးတွေပြေးချသွားတာဟိုမှာတချို့ဘလောက်တွေတီးထုတ်လိုက်လည်းမသိဘူးတော်တော်ကြာမှထွက်လာပြီးစော်လေးရှော့သွားပြီဆိုလို့အကုန်ရှုပ်ကုန်ရောဟိုမှာတချို့အရင်သုံးယောက်တောင်ဘာမှဖြစ်တာသူချာမလေးဘော်တွေပါပြန်ကုန်လို့လားမသိဘူးမချာပါဘူးကြောခမင်းကလည်းသူ့စော်လေးရလောက်ပြီတဲ့လို့လာခေါ်တာအသေးပဲရမယ်ဆိုပြီးအလောင်းမဲ့ပြန်ပြီးတော့ငနေလဲတင်းပြီးပြန်ဆော်တာသူ့ဟာတတ်ပြလိုက်လို့ကြောခမင်းမစားတော့အချောက်တစ်ပုတ်ဖြစ်ပြီးသေရောအဲ့ဒါနှော့ထားကလည်းဘလို့တိသွားလဲမသိဘူးဒီလောက်တီးတဲ့အကြီးကြီးတွေအကုန်တတ်ဆိုပြီးအမိန်စာနဲ့သူ့လက်ဆွဲတော့ဒါပေးလိုက်တာမူမတ်တွေကစောင့်ကြည့်တွေဆိုတော့သူတို့ပြန်ထူပြီးအဲ့ဒါတွေလူချသွားရောပြီးတော့မတရားရွှေ့တဲ့ဆိုတဲ့ကူရောက်လာပြီးသူတို့ကလည်းအချင်းမဟုတ်တော့ဘရင်အမိစာကိုအစွမ်းနဲ့ဓာတ်နှုတ်လုပ်ပြတာပြီးတော့စားစရာမရှိတော့စော်ဝအစီတီးရဲ့တကြိုးနံမရေးပြီးစမ်းတာဟိုမှာတကြိုးတို့အီးအားဖြစ်နေတာပြန်ဖြတ်လိုက်မှတတ်တာသွားတယ်တကြိုးလည်းအနှဲငယ်တော့တင်းသွားပြီမင်းတို့စားတတ်မှုအောင်မြင်တော့အဲ့ထဲမှာနော်ထနံမရေးထိုးလိုက်တာနော်ထကအေးစီပဲမသေးတဲ့ပြင်ကြာစစ်သားနဲ့တော့ပြဿနာတက်နေသေးတယ်သူ့စော်လူလို့ဆိုပြီးအဲ့ဒါနဲ့တို့ဓာတ်နှုတ်ကအပြည့်ရှိရလူတွေပဲအပြည့်ပေးတာသိသွားပြီဘာဆက်ကြမ်းမှမသိဖြစ်နေတော့ဘဲကဘလူးကပေါ်လာပြန်လည်းမသိဘူးနော်ထကိုထီလို့ဆိုပြီးပလိန်ကြီးလာသတ်သွားလို့ရည်ကြီးလေးတဲ့ကြောခမင်းလည်းနိုးလာပြီးအမိုက်ရီချာမှာဓာတ်နှုတ်ကိုတွေ့ရောပြီးတော့ပဝါနဲ့ထုတ်ထားတဲ့လက်ကောက်တွေဟိုမှာရွှေကောင်းချာဒီလောက်နှစ်ချတာတော့အသေးချနေတာပဲအဲ့ဒါနဲ့ငနေလေးထောပြီးဆိုပြီးရွာပြန်ချလာတာရွာမှာကတလားပြည့်လို့ခနေကိုတပိတ်တော်တုတ်ပြီးနေပြီပြန်ထွေးတော့တရဲဆိုပြီးလုံနေလို့မနေ့ရှင်းပြတယ်
အချပါဘူးပကြီးမေပါရောက်လာပြီအနေမှာကကြာနာသာကြည်တာဟိုဟာချတော့ကွန်းသီးလောက်ပဲရှိတယ်ဆွဲသီးပြောတာပါငါကကြာတော့ကြီးရလေအမဂျက်ကီချန်ခင်နဲ့ကျော်ခါမင်းမသေးတော့သူလဲရှင်ပြုံးငါလဲဝမ်းသာတယ်ဖြစ်ပြီးကျော်ခါမင်းကိုတလားလောက်ဘလို့တွေစားဘလို့တွေနေလဲဆိုတော့သူစားတာလဲအဲ့ရွက်ပဲရှိတာနဲ့ပြောပြလိုက်တာအကုန်ကြိုက်သွားတယ်ဟိုမှာငါသာဆိုရွှေတွေမယူဘူးအဲ့ပင်ယူချလာပြီးစိုက်ရောင်းမှာတလားလောက်တော့မစားမတော့လေးဘောပြန်လို့ရရင်လတ်တောင်လဲမှာမဟုတ်ဘူးဘီလန်နာလောက်တော့အေးစီပဲဒါပေမဲ့အနှဲကလည်းပါလာတဲ့လက်ကောက်လေးတွေစောဝမစင်ပဲရောင်းစားပြီးပြန်ပြန်ရောင်းဖြစ်လာတော့ပကြီးမေကိုချစ်တယ်နော် I love you လို့ပြောအနှဲမှာလည်းတလားလောက်တော့စောင့်နေရတာချက်ချင်းတောက်တက်လုပ်လိုက်တော့အရန်ချစ်တဲ့ပုန်းကုန်ပြီးတော့ဖြက်ကုန်ရောအဒါသူများတွေချစ်လို့တော့မဝသေးဘူးဂျာကြီးတို့တနတ်တလက်နဲ့ရောက်လာပြီးတင်းပေးလဲရှိတာနဲ့ကြော်ခါမင်းတို့အိမ်ကိုဓမြတိုက်မယ်လို့တာတရွာလုံးထီပေမဲ့ဂျာကြီးကိုကြောက်နေကြတာတကြီးကစားအဒါကြော်ခါမင်းကလည်းသူ့မှာဓာတ်လို့ရှိတော့စိတ်မပူပူပြောပြီးနေမြဲနေခံလိုက်တယ်မကြပါဘူးဂျာကြီးနေကင်းချောင်းတော့တယောက်တည်းရောက်ချလာပြီးကြော်ခါမင်းကိုဓမြလာတဲ့တာကြော်ခါမင်းကလည်းအေးစီပဲဂျာကြီးနာမည်ဓာတ်လို့ထဲကောက်ရေးပေးလိုက်တာဂျာကြီးတို့ဘာမှမလုပ်ရပဲမตาပေါ်ရောငိုးမချာကြီးဓမြမတိုက်ဖဲနတ်နတ်သွားအရင်တော့သိန်းဆယ်ချီရမှာကိုအခုတော့တပဲ6ပြားနဲ့မตาပေါ်ရောငိုးမချာကြီးခေါင်းကိုမတုံဘူးအရွာစားတဲ့ကြောက်ခမင်းတို့ကတော့ပကြီးမင်းနဲ့အသက်ထဆုံးတီးထုတ်သွားရင်ပြီးဆုံးသွားပြီပေးချင်တဲ့ message ကတော့ဘူဘလောက်ရွှေရွှေကံပါရင်ကြောက်ခမင်းတို့အရွာစားပြီးအားရှိနိုင်တယ်ဆိုတာပါပဲကိုဖန်လေးလည်းအားရှိခြင်းဂူရွှေတဲ့နောက်လိုက်ကြနော်ဟိုမှာအားလုံးပဲကျေးဇူးတင်ပါတယ်ဗျာ